Alombe Maroon Audiobook ကနေ Shalom လို့နှုတ်ဆက်လိုက်ပါတယ်။ဖျားသခင်ကြွယ်ကားတဲ့နေ့ရက်လေးမှာတောတာရှင်ပွေသက်အတွက်ခွန်အယူတည်ဆောက်စီရာပုံဝတ်ထုယတမဆုကပြားတေးသွားတွေကိုဖျက်ချပေးသွားမှာဖြစ်ပါတယ်။ပွေသက်ကြီးခွန်အယူစင်ချင်ပွားများနိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်။ Your Maroon မင်္ဂလာပါ။ကျမမဝါနာပါ။ဆရာတောက်ရှာဦးရဲ့တင့်ယုံကြည်ခြင်းမျိုးစေ့အတိုင်းတင့်ဤအပင်ကြီးထွားလိမ့်မည်ကိုဖတ်ပြပေးချင်ပါတယ်။တင့်ယုံကြည်ခြင်းမျိုးစေ့အတိုင်းတင့်ဤအပင်ကြီးထွားလိမ့်မည်။ယုံကြည်ခြင်းဆိုတာတကယ်တော့မိษွေတို့ရဲ့နှလုံးသားဗန်တိုက်ကြီးတစ်ခုဖြစ်တယ်။ယုံကြည်ခြင်းဟာအမြင်နဲ့ဆက်သွယ်ထားတယ်။မိษွေဟာယုံတဲ့အတိုင်းမြင်တယ်။မြင်တဲ့အတိုင်းမိษွေတို့ရဲ့ဘဝတွေဟာကွာခြားသွားကြတယ်။အဲ့ထဲမှာယုံကြည်ခြင်းဆိုတာကိုနှလုံးသားဗန်တိုက်လို့ဘာလို့သုံးလိုက်ရသလဲဆိုတာကိုကျွန်တော်အနည်းငယ်ရှင်းပြပါစေ။ဥပမာပေါ့တောင်တန်းကြီးလို့ကျွန်တော်ရေးတဲ့အခါမိษွေဟာတောင်တန်းဆိုတဲ့စကားလုံးတွေအစားမိษွေရဲ့နှလုံးသားအသည့်ထဲမှာမိษွေကိုယ်တိုင်မသိပဲတင်ထားမိခဲ့တဲ့တောင်တန်းကြီးတွေရဲ့ပုံရိပ်ကိုမိษွေဟာတမ်းမြင်လိမ့်မယ်။အဲ့ဒီမှာတောင်တန်းဆိုတာဟာမိษွေရဲ့နှလုံးသားထဲမှာရှိနေပြီးသားဖြစ်တဲ့အတွက်မိษွေတောင်တန်းလိုယုံကြည်ထားခဲ့တဲ့ပုံရိပ်အတိုင်းမိษွေဟာပြန်ပြီးမြင်ရတာဖြစ်တယ်။ဒါကြောင့်ယုံကြည်ခြင်းဆိုတာနှလုံးသားဗန်တိုက်လိုကျွန်တော်တင်စားတာဖြစ်တင်တယ်မလား။တစ္ဆက်ထဲမှာပဲကိုယုံကြည်တဲ့အတိုင်းတမ်းမြင်တာမို့အမြင်နဲ့လည်းခွဲခြားမှုမရှိဆက်ဆက်နေရတယ်လို့ပြောလို့ရပါတယ်။ဒီမှာကျွန်တော်ဟာဘာကိုပြောချင်လဲဆိုလူဟာအသက်ရှင်တဲ့ကာလတလျှောက်မှာယုံကြည်ခြင်းတွေနဲ့အသက်ကိုဆက်နေကြတယ်ဆိုတာကိုပြောချင်တယ်။ကောင်းသောယုံကြည်ခြင်းတွေနဲ့တည်ဆောက်ထားတဲ့လူတွေဟာကောင်းမွန်တဲ့ဘဝမှာနေရကြပြီးမကောင်းသောယုံကြည်ခြင်းတွေနဲ့အသက်ဆက်နေတဲ့လူတွေကတော့သူတို့ဘဝတွေဟာလွန်စွာမှခိုင်းရင်းတက်ကြပါတယ်။မိษွေဟာထူကြသောသူမိษွေဟာလုံနိုင်တဲ့သူမိษွေဟာကိုယ့်ဘဝကိုကြည်နေသူစတဲ့ကောင်းသောယုံကြည်ခြင်းနဲ့ရှိနေတဲ့လူတွေကမိမိကတော့လူဖြစ်လာတာမထူးကြပါဘူးဘာမှလည်းမလုံနိုင်ပါဘူးဆိုတဲ့လူတွေထံနေရတာတာလွန်ကောင်းမွန်ပါနဲ့ဘာဖြစ်လို့လဲဆိုကောင်းသောယုံကြည်ခြင်းတွေနဲ့တည်ဆောက်ထားသူတွေဟာဖျားသခင်ရဲ့အလိုတော်နဲ့အညီနေထိုင်အသက်ရှင်လို့ပဲဖြစ်ပါတယ်။ကျမ်းစာမှာဖျားသခင်ကလူကိုမိမိပုံတံနဲ့အညီဖန်ဆင်းတော်မူဤလို့ရေးထားတာမို့လူသားတိုင်းဟာဖျားသခင်ရဲ့ကြီးမားတဲ့မဟာစေစားချက်ကိုလှောက်ဆောင်နိုင်တဲ့အယောက်စီတိုင်းသူရဲကောင်းဖြစ်တယ်။လူတယောက်မွေးဖွားလာတိုင်းမှာအပေါ်တယောက်မှမရှိဘူးဆိုတာကိုကျွန်တော်အပါဝင်မိတ်ဆွေတို့အားလုံးဟာမမေ့လျော့သင်ပါဘူး။ဒါကြောင့်မိษွေဟာဒီ2021မှာဆက်လက်အသက်ရှင်တန်ခွင့်ရသူဆိုရင်မိษွေရဲ့ယုံကြည်ခြင်းမျိုးစေ့ကိုပြန်ဆန်းစစ်ပါ။အားငယ်ခြင်း၊ရှုံးနိမ့်ခြင်း၊လက်လျှော့ခြင်း၊တန်ဖိုးမရှိခြင်း၊လူ့ဘဝကိုစိတ်ကုန်ခြင်း၊ခက်ခဲခြင်း၊အကျွေးတွေများခြင်း၊ပုံဝန်းကျင်ရဲ့ပယ်ချခံရခြင်းစတဲ့မကောင်းတဲ့ယုံကြည်ခြင်းတွေကိုစွန့်လွတ်ကာအသက်တော်ယူပါရုံအသက်တော်မျော်လင့်ခြင်းအသက်တော်ယုံကြည်ခြင်းတွေနဲ့ဘုရားသခင်ကမိษွေကိုဖြစ်စေခြင်းနဲ့ကြီးတော်အမှုကိုပြုနိုင်တဲ့လူသားအဖြစ်ယုံကြည်ခြင်းမျိုးစေ့ကိုစိုက်ပျိုးစေလိုပါတယ်။နောက်ဆုံးအနေနဲ့မိษွေတို့အားလုံးကိုဘုရားစကားနဲ့ခွန်အားပေးခြင်းနာကတော့ထိုအခါသူတို့ဤမျက်စိကိုတို့တော်မူ၍တင်တို့ယုံခြင်းရှိသည့်အတိုင်းတင်တို့၌ဖြစ်စေဟုမိန်တော်မူ၏။ရှမတဲ့ခရဝင်ကျန်ခန်းကြီးကိုအငယ်29မျက်စိကကိုဤစီမီဖြစ်၏ထို့ကြောင့်မျက်စိကြည်လင်လင်တကိုလုံးလင်းလိမ့်မည်မျက်စိမေးလျှက်လင်တကိုလုံးမိုက်လိမ့်မည်တင်ဤအလင်းတော်ကမောင်မိုက်ဖြစ်လင်ထိုအမိုက်သည်အလုံးမိုက်စွာတကားရှမတဲ့ခရဝင်ကျန်ခန်းကြီး6အငယ်22မှ23ယုံကြည်ခြင်းသည်မျောလင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏။မမြင်သေးသောအရာတို့ကို
띠만 쇠란진 아장 피이 히비의 오와라사 아칸이 세트 앙에드 사데 엠바이트 제가 아장 이쿠마 사위 메쇠 용지대 아장 메쇠 피실레메 메쇠 냐시지대 아장 메쇠 하 알린 피실레메 메쇠 용지대 아장 야쿠마 마피라데베메 메쇠 마미야데제 아야데 하 메쇠 용지무 아장 피라마모 이쿠베 까모네 용지진 묘세고 사이뾰지치마레 아우미메로 용지라이바 메쇠 아쿠 2021가사로 메쇠 용지데 아장 아우미 나발레메 세야 따샤우예 띠 용지진 묘세 아장 띠야빈 지트와레미 이바비 Maroon Audio Buku Nadota Simpilo Jesu Demare Tayare Nelitani Pibasi